ကိုလူတွေနဲ့ တာဝါဒမ်းမေးခံပေးနေတာတာဝါဒမ်းမေးလို့ခံပေးနေတာကောင်းယူ respect ဒီလိုတက်ပြောတာလုံးဝ respect ကောင်းယူ ကဲဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်မယ်ဆိုရင်တချို့သော Templier တွေကဘာကြောင့်မို့ respect ပေးဖို့ Titan လဲဆိုတော့ brother တို့သဘောပေါက်သွားပါလိမ့်မယ်။ကဲမြင်တဲ့အတိုင်းပဲကိုတိုက်ကြီးတို့ကတော့ချင်းနေမကောင်းဘူး Mega ပဲကြံနေလောကကိုင်းနေတယ်။ရောင်ရင် Free Lord လာပါလေ။ရောင် Free Lord ရောမပေးနဲ့လေ။အတိုင်းတခုတော့လုံးလေ။ဟုတ်တယ်ဗျာ Share Room Max Lane နဲ့သွားပြီ။ရောင်တိတ်ပြီးပြန်ထွက်လာတဲ့ကွက်တွေတော့မလုံနဲ့နော်။အဲ့ကွက်တွေရိုးနေပြီကိုကြီးတို့ Ram မှာ။အဲ့ချိန်မှာဆိုရင်တော့ကွက်ဖမ်းတယ်။မြောက်ရင် Boom Man Oh my God ကောင်းကြီးတို့ရာ။တော်ရင်တော့ပါရတော့လည်းတော့မလုံနဲ့တော့။အိုးရောင်တကယ်လုံးဝရတော့တာရောက်ရေ။ဒီလိုတန်မျိုးမှာ respect ပေးဘလို့တန်မျိုးကို respect ပေးမှလည်းဟောညို့။ဒါစဉ်းစားလိုက်တော့ဟုတ်တယ်နော်။ဟုတ်တယ်။မဖန်သေးဘူးမဖန်သေးဘူးမဖန်သေးဘူးခဏလေးခဏလေးအမောင်မအိုး။အချင်းကုန်းစောက်ပြီးတော့မှဖန်တာဟာရောက်ရေ။ဒီတန်ကြီးကရှယ်ရင်းတော့ဟောညို့။ရှယ်ရင်းတော့ဒီလိုတန်မျိုးဘလို့ဘယ်မှာပေါ်ငွေလို့ရမှာဟောညို့။မြင်လား तू ချက်ချင်းမဖန်ဘူးရသေးလား။ Three man flicker နဲ့ဘွက်ပြသွားတာ။ Oh my god ။ရှေ့ကွာကျွတ်စင်ကြီးအချင်းလေးကြည့်တယ်ဗျာသိရမလားချင်းလေးလေးကြည့်တယ်အမခဏလေးအိုးရောက်ရေးမဟုတ်သုံးကောင်လုံးပါတော့တာရောက်ရေးကရီတာပြန်ဝင်လာတယ်ကွက်တီပဲသုံးကောင်လုံးဟောရုံသေမသွားဘူးရောရှေ့ကွာဟောင်းညို့ရာရောက်ရေးဟိုမိုင်ကဖမ်းလိုက်ရဟုတ်တယ်3 man လေးပဲဒါပေမဲ့သူဖမ်းလိုက်တဲ့3 man က damage ပေးနိုင်တဲ့ကောင်လေးဖြစ်နေပြီးရောတာကိုယ့်ရပြီးတော့ရောက်ရောင်ရင်ကူပရာဟုတ်တယ်အိုးအိုးရောက်ရောင်ဖူးမโอ้ตรีแมนเฮ้ยโอ้มันโดยโอ้เชยนี่โอ้ยโอ้เลโอโลยอมเยโอ้นักกองก็ยอมยีบอลกันโอ้โหไอ้สกินวันนี้เนี่ยวินล่ะจุ๊สินนี่กองอยู่ยาอย่างดีโลตัดอยู่เบมาป้อเวลุยามอ่าจุ๊สินนี่เฮ้ยยอมยีโฟดองตัดมังเรียนเนาะตูโลลองตัดมังกองโอ้เชยนี่ช่วยเหรอไอ้อย่างโอ้มันบอโอ้เลโอโลบอโอ้เลโอโลช่วยได้ดอกจุ๊สินนี่ ပြောရေရောဘာနဲ့ပတ်တည်ပဲအိုးရောက်ရေတော့ဗင်ရှင်ဂျိုယူတော့ကိုလုံးတည်နေတာရောက်ရေလေးအောင်လုံးပြီးသွားပြီဒါကြီးကတော့ဝိုင်းအောင်ပဲခေါင်းညို့ထိုးလိုက်တော့တော့ကောင်လုံးကြမ်းပါပေါ့နော်ရှယ်ကြီးကွာတန်းတကောင်ကောင်အကုန်ပြီးအားရောက်ဟုတ်ဟာရောက်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားပါတော့အဲ့ရီကော်တွေပဲဗျာအားရောက်ရီဖရက်ဘက်ကြီးရောက်ကြောက်မမရဲ့နွားဖရက်ဘက်ကြီးမမမမရဲ့မောင်လေးဖရက်
ဟုတ်နည်းဟိုသူ share room သူအတွက်ခါအပွဲစကြတယ်သူဘာဝယ်မလဲဘာလုပ်မလဲဆိုတော့ပြောမယ်ပေါ့နော်မပါရတော့ပါရတော့ညီမလိုတော့နားမလဲမဟုတ်ပါဘူးအဲ့လိုနာမည်ရောနားမလဲ okay ဟိုတဖမ်းလိုက်တယ်အမှရိုက်တယ်အော်ရောက်ရေးကမတ်စရိယမိချက်ပဲအော်ရောက်ရေးကမတ်စရိယမိချက်ပဲကောင်းညချိုးလိုက်တော့မနီကရီကောင်3 3မလောက်ရမယ်နေထားပေါ့နော် okay ဖမ်းတယ်အဲ့ဒါအလားလေးပဲကောင်းတယ်ခင်ဗျာဟုတ်တယ်အောက်ကကောင်လေးအိုးရောက်ရင်ဘာတော့သေးရောက်လားအေးဟိုအေးဒီဘာတစ်ခါလေးပြေးတာဘာတော့ပြုတ်သေးတယ်အိုးမန်ကောအိုးရောက်ရေးအိုးကျွန်တော်ပုံမှန်အမြင်ဆိုရင်တောင်းကိုဘိုးဘက်ကိုကတ်မှာပေါ့နော်ဒါပေမဲ့ तू ကကိုလူတွေနဲ့ဒီအိုးရောက်ရင်တာဝါဒမ်မေ့ခံမေးနေတာတာဝါဒမ်မေ့လို့ခံမေးနေတာကောင်းယူ respect ဒီလိုတန်ပြောတာလုံးဝ respect ကောင်းယူနော်တာဝါဒမ်မေ့ကခံမေးနေတာရှိုးလိုက်အောင်တန်ဆိုတာလို့ပြင့်နေတာရမ်းမတို့ရဲ့တန့်နေတော့ကွာပါဟာယောင်ဟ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 ုတ်တယ်။ဟောင်ချုံစင်းနဲ့တွေ့သွားတာလားဘာလို့။ဟောင်ယောင်ကြီး။အဲ့ကွက်ကြကောင်းကြီးတော်နေကဘလိုင်းကြီးတော့လုံးဝမမြင်အောင်တော့ကောင်းကြီး။ဟုတ်တယ်ဖမ်းလိုက်တယ်တန့်လေးရောအမိုင်တန့်လည်းဖမ်းလည်းတန့်ပဲဖြတ်တယ်အဓိကပြီးရော။အဓိကပြတ်တယ်ဆိုတာသိနေအောင်သူကလည်းဖမ်းပြီပေါ့နော်ဒါပဲ။ကောင်းလို့ကောင်းတယ်ဒီလိုတန့်ပြီ။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ထောက်ပြီးဝေးတော့ဝေးရင်တော့ level 1 skill work ။အိုးโอ้ยโฟมแมนอ่ะ3 man ล่ะโอ้ my god เดี๋ยว3 man กว่าจิ๊ดญีมาทําไมมาตะคาได้ป่าซอดาสรเอาทาวเวอร์ได้ดิฟันลงไม่ได้หรอปีโดอ่ะกองอยู่เชียร์กองน่ะกว่ากองอยู่ตันนี่อ่ะตันนี่อ่ะเชียร์กองน่ะดิโลตันမျိုးอ่ะเชียร์กองนี่อ้ายลงไปรู้ได้กว่ากองอยู่อ่ะตีล่ะสรอย่างมึงดิโลตันမျိုးวิดีโอမျိုးนี่จ่ายได้สรเองจรเอาช่องเนี่ยลิโอ subscribe ลงโพเลย
မမေ့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်။ကဲဒီ view လေးမဆက်ခင်မှာ Mobile Legend Hybrid Account ကို giveaway ပေးမဲ့ channel လေးတခုနဲ့မိတ်ဆက်ပေးချင်ပါတယ်။ဒီ channel လေးကတော့ Mobile Legend Guide တွေ၊ဘဟုသုတတွေနဲ့ gameplay တွေကိုမျှဝေပေးသွားမဲ့ channel လေးဖြစ်တဲ့အကြောင်းမို့ brother တို့ကြိုက်တယ်ဆိုရင် subscribe လေးလုပ်ခဲ့ပြီးဘေးနားကခေါင်းလောင်းလေးပါတီးခဲ့ဖို့မမေ့ပါနဲ့ခင်ဗျာ။ Subscriber 5k ပြည့်ခဲ့လို့ရှိရင်သူက Mobile Legend Hybrid Glory Account တခုလည်း giveaway ပေးသွားမယ်လို့သိရပါတယ်။ဒီ view ရဲ့ pin comment မှာလည်းပဲသူ့ရဲ့ channel တင်လေးကိုကျွန်တော် link ချပေးထားတာဖြစ်တဲ့အကြောင်းမို့ brother တို့ရဲ့ spam juice ဆိုရင်သွားပြီးတော့ subscribe ပေးကြပါဦးခင်ဗျာ။ကဲကျွန်တော်တီဂရီရယ်လေးဟုတ်တယ်။ဟိုသူက flicker နဲ့ scale 2နဲ့တခါလေးတွဲခေါ်လာတာ။အာလီကလေးကလုတ်ပေးနေတာပေါ့နော်။ဟုတ်တယ်။အိုးယိုးနောက်ကောင်တော့ဖမ်းမိလာတာ။ကောင်းကြီး flicker နဲ့ scale 2နဲ့ဝင်ပြီးတာဝါတိဝင်ဖမ်းမိတာ။ကောင်းတယ်ခင်ဗျာ။အမ်ကိုကောင်ကာပါပေးရရှိုးလောင်ကိုကောင်ကာပါပေးရရှိုးလောင်ကောင်းကြီး။ကာပါပေးချက်ယူရှိုးလောင် respect ကောင်းကြီးဒီလိုတက်မျိုးကတော့ respect ရှေ့အင်းတော့ကောင်းကြီး။အာယိုးအေးအမေကတေးတော့မှတေးတော့မှဟိုကောင်လေးသူ့ကောင်လေးမတေးအောင်လိုက်ပြီးကာပါပေးတာကောင်အောင်ရရရှိုးလိုက်တော့ဒီလိုတန်မျိုးကတော့တကယ် RAM အိုးတပည့်ကြီးဟုတ်ပါဘူးတပည့်ကြီးတော်ဖြစ်နေနှစ်ကောင်တူမန်ဆက်တဲ့တပည့်ကြီးတော်ဖြစ်နေကောင်ကြီးတူလာဒီလိုတန်မျိုးကရှေ့အင်းတော့ကောင်ကြီးပါရောင်းရောင်းရောင်းခိုင်းခိုင်းအိုးရောင်းဟုတ်တယ်ဗျာအဓိကဘာ तू ကတော့ပေးတာတန်ကောင်နေတော့ Max Man AC လေးလို့ပြောမအောင်ဟီရိုကြီးလေးယူယုံမဲဗျာသိလားအဓိကပွဲတစ်ခုပေါ်မှာတန်တအားမူဒီရတခြားကောင်တွေမှမမူဒီဘူးလို့ကျွန်တော်မပြောဘူးဒါပေမဲ့တန်ကောင်းရင်တခြားလူတွေကလွယ်လွယ်လေးနဲ့ဟီရိုကေးတွေကပွဲကနိုင်နိုင်တယ်ခေါင်းကြီးရအသိလားတကယ်လေးရဲ့အော်ရောင်ရေးစကေးတူးနဲ့ပုံပုံလေးသုံးပြဆိုတာရှယ်ကြီးအဲ့တော့ရမလို့ဗျာတန်ရတာအဓိကစုပေးလိုက်နိုင်ရင်ဖမ်းပေးလိုက်နိုင်ရင်ဗက်တယ်မှာကျန်တဲ့ကောင်လေးတွေကဒါမေ့ပေးုံမယ်စပယ်လေးပေးုံမယ်အများကြီးမလို့ခေါင်းကြီးရအသိလားအဲ့တော့ရမလို့တန်နေကို respect ပေး respect ပေးဆိုတာအဲ့ဒါရမလို့ဗျာအသိတချောင်းကောင်တွေကိုမလိုအပ်ဘူးလို့ကျွန်တော်ပြောတာမဟုတ်ဘူးနော်တန့်နေကတော်တော်အရေးကြီးတယ်တန့်ကောင်းရင်ပွဲကတာရတယ်ဗျာအဲကျွန်တော်ပြောနေတာအဲ့လောက်ပဲအော်ရောင်ရင်ဖမ်းမိတာဟုတ်တယ်ကောင်းတယ်ခင်ဗျာအဲ तू AD မပေးသေးဘူး तू AD မပေးဘူးနော် AD ကိုချက်ချင်းမပေးဘူးကျွန်တော်ကဆိုရင်အဲ့ဒါလေးမှာ AD ကောက်ပင်ပေးနေဦးမှာဒါပေမဲ့ तू AD ကိုခြံထားတယ်နော်ကောင်းကြီးအဓိကဘာတွေ့လဲဒီမန်စမန်တွေ့ပါဘောဒါပဲဗောကောင်းကြီးအော်ရောင်ကောင်းတယ်ဗျာကောင်းကြီးတတိထားမိလားမသိဘူးဒီဘဲက scale တွေကိုသူ့ရဲ့ spare တွေကိုချမ်းချမ်းပြီးမှပေးတာတော့သိလားသိချာလေးနည်းနည်းစနစ်တကျလေးပေးတာလို့ပြောလို့ရတယ်တော်တော်ကောင်းတယ်ပြီးကြတော့ pull back ကတင်းမိန့်ကိုလည်းတော်တော်ကာပါပေးတယ်ဟေးဟေးဟေး oh my god ကောင်းကြီးတရုံးကိုချိုးဖို့အတွက် damage ဝင်ခံပေးတာ oh my god တောင်းအောင်ချိုးဖို့အတွက်တရုံးတော်ဖြစ်နေဟုတ်တယ်ဗျာ atlas ဝင်မဲဖမ်းတယ် oh my god yo pull back โอ้ยเอาเยอะจริงๆโฟมันไอ้เนี่ยมาฟาชาเอสไวท์อ่ะพี่ๆบ่อ๋ออยู่เฮ้ยน้องเนี่ยโฟมันอ่ะ5มั้ยได้5แมนนี่ยอมเย้โอ้มายก็อันนี้ปะกว่าเนี่ยจี้อ่ะเราเอนิมีบักก็ใส่มากองกองอยู่ชูละเอาดิแชร์โรมันซีนเนี่ยวินดิแพ้ดิไอ้มาบล็อกแมนโฟมันแม่มัดตาเบ้กองอยู่ยาโอ้มายก็บลาดอมอ่ะว่ะไอ้ดิจ้องไม่รู้หลุดตัวเลยยอมเนี่ยน้องเนี่ยโฟมันแม่ยอมนี่โกไล่ล่ะชูหลองกองอยู่ยานี่ดูแต่เนี่ยกองนี่ป่วยอ่ะอายไม่รู้หรอกพี่ล่ะป่วยอ่ะอายไม่รู้เว้ยนี่ล่ะไม่รู้หรอกกองโอ้ยองยีเอ็มมาฟูแม่มัดดาเว้ยโหดเด้โอ้มายก็อดยินล่ะเนี่ยจนเราบอกว่ามีเนี่ยมั้ยแซมไปไล่เจ้าหน้าของนี่กูมันสเปลวินไปยอมเลยตะน่ะอายไม่รู้หรอกแต่ละกองกองเองไอ้หลุมนี่เว้ยโอ้ยองยีกองไล่ดาว้ายองยีโจเซญีฟูแม่เนี่ยว้าဘာမှလုံးပြမလို့ကျန်တဲ့ကောင်လေးတွေပြင်မလားတော်ဝဝင်တိုင်းုံဟုတ်တယ်တန်အိုးတယောက်တော့ဒါတွန်နေကတွန်နေတက်လေးမလားတွန်နေဒီဂရီရမလားအဲ့ဒီဂရီရတော်တော်မိုက်နေတော့ဟောင်းကြီးကနေဟိုးရောင်းရမ3 man ဟုတ်တယ်ဖမ်းမိလိုက်တယ်ကျန်တော့ကောင်လေးအကုန်လုံးဝင်တယ်တခုတော့ကြည့်ရတော့ကောင်ကြီးတန်ဖမ်းမိအိုးဟိုယုံ3 man ပဲတန်ဖမ်းမိရဲ့ဆိုရင်တော့တချို့တော့ run နေမှာတချို့တော့ကောင်ကြီးမပအောင်နောက်ကနေသိလားဒီပဲဖမ်းလိုက်တာတချို့တော့ကောင်ကြီးနောက်ကမပအောင်အဲ့လိုမျိုးလေးတော့ရှိတယ်ကျွန်တော်တန်ကင်မိဆိုလဲတိုင်ပြင်းအကင်လေးဖမ်းနိုင်မှာနောက်ကကိုယ့်ရဲ့တင်းမိတ်တွေအိုးတော်ရရင် 3 man က 4 man อ่ะအော် 4 man ကြီးဟောအေးအလာကြီးကွာဝန်ကြီးရာအချောင်းကုန်နေအများကြီးမပါနေမပါလို့တော့ဇီလောင်းတော့ကောင်မဲပါလို့လုံးမဆိုရင်အကုန်လုံးပြက်တယ်အော်ရောမသိရင်မတော့ဖမ်းပြီးသွားတယ်ကွာအေး respect လေးစားသွားပြီကဲတကယ်လေးစားသွားပြီကောင်ကြီးရာဒီလိုတန်မျိုးက share ပဲအော်ရောအေးကာဘူလာလေးတော့မှသူ့ရဲ့ဟွာလေးနဲ့ကြောက်လို့လွတ်တာနော်လှလိုက်တယ်ကွာရောင်ကြီးအမားတော့လည်း3 man ပဲဖမ်းမိထားတယ်အမားတို့ကြံလို့ငါးကောင်နေမင်းတို့ဒမ်းမိလေးပေးရုံပဲဒမ်းမိလေးပေးရုံပဲဒါပဲကြည့်ရွာကောင်းညွှန်ရဒီလိုတက်မြုပ်တကယ်တွေ့ချင်တယ် you want to use particular ရဲ့သူက degree ရဲ့
second flicker. Oh, yeah, okay, second flicker. Flicker, second early trip. And the early game was in Eddie Miyagi and Chain to my thing. Skidune, flicker, nail dog. And the idol quite a hold it. Skidri, flicker, gumbo, hold it. When do as a damn, let me I try to hold it. One man said.Okay, the gauntlet will easily pamulate. I met two pamulated the gauntlet, damn Uji on your lap. Damn it, G for the B line. Matabio Pan, a two man, gauntlet, high by a me, so I'm a B. Wabi. Oh, yeah, I let three man leave a lolly, I met three man lolly, so I'm a Kuba gauntlet, damn it, B line, Karate. Shay. Oh, your foreman. Oh, your boy, man, I'm your pamulum, so I love you, Maluo, on your DB. Oh, you're a five man.Five man in right here. Two man in the five man in the fire. See, Moon is enjoying it. Oh, yo, yeah, go on. Oh, you know that game media that don't talk about Halloween. Oh, you are. Oh, yo, five man in the five man in the. They don't know me, five man in the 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 five man in哦高了哇哦哟这两个人也不用背我们哇高了哇嘛 schedule 里面 AD 里面多少年看来的哦哟 Freeman Oh my god 哎呀看来的哎呀哟耶那你给他 Fullman 老爷嘛哇汉娜比亚哇那 EMU 多少年出的高了的哇哟耶ကောင်းကြီးလို့ရအမေကဒီလိုဘဲမျိုးကိုတကယ် respect ပေးနေတယ်ကဲဒီနေ့ video လေးကဒီနေ့အတွက်တော့တလောက်ပဲ brother တို့က video လေးကိုကြိုက်တယ်ဆိုရင် like လေးနှိပ်ခဲ့ဖို့တော့မမေ့နဲ့ပြီးကြတော့ channel လေးကိုလည်း subscribe ခဲ့မှာဒါမျိုး video ကိုနောက်ထပ်ကြည့်လို့ရမှာပဲဖြစ်ပါတယ်ကဲဆိုတော့ brother တို့အနေနဲ့ comment မှာလည်းပဲဘယ်လိုမျိုး video ကြီးကြည့်ကြင်လဲဆိုတော့မန်ကယ်လို့ရပါတယ်ခင်ဗျာကဲဒီနေ့ video လေးကဒီနေ့အတွက်တော့တလောက်ပဲနောက်နေ့မှာဒီချက်ပိုကောင်းတဲ့ video တွေနဲ့ပြန်လာခင်မင်းအားလုံးပဲ